Okay. Hello, kuna ni jangan jual sini. Kalau jangan lu pihon sulu sini, jangan lu jenar. Kalau kuna shoe round ni jangan lu. Kalau shoe round ni jangan lu apa. Jangan lu sini buat macam jangan lu kong sini jangan lu baby baby sini baru sini. Apa ini jangan lu pukul sini nama. Nampul jangan lu tuan melayan jangan lu pukul bola. Kalau jangan lu di bawah mah kuna pihon sini memeh. Nampul ada ini sasa tu jangan lu kong sini lagi baby. Kalau aku jangan lu siapa yang lu kaya jangan lu sini. Jangan lu niaga. Kaya kuna kalau experience ni jangan lu cium jangan lu sini. Jangan lu Kalau kita sudah ni tunggu jenama ni ada newbie sudah korang ada sudah ni experience ni sih kita lalu ya sudah ni kalau biro dekat experience terus sih biro dekat sudah tu tunggu ni ada experience terus sih kita lalu jadi fakua sustainable group lalu jenama kuih business group kuah usaha ni kalau sustainable group lalu jenama kalau kita experience sih kita lalu ya dream lalu ya jenama di bawah lalu kalau ni ada nanti coba lalu survive pun jenama coba jenama ni asal ni ya terus jiwa lalu jenama lalu sih ya survive pun jauh jauh lalu sih ya lalu berarti terus jadi kaya tuah Sapa yang beramah untuk itu tuaja lekah, tuaja lekah jero. Peluhan juga sih leh suri aku tu, observe lu cina. Kalau nanti cina, aku pin seni ni aku, aku prepare lu cina. Kalau dikau aku tu ya kiwa kah jero, luar sabah prepare aku ya. New piece kalau di mana jero kah jero, jero luar sabah. Tamu lu cina dikau, ala bahar lu cina. Strategize pun dikau, di bawah. Di guna expert jero kah jero, tuar dikau apa lead, dikau grow, sustain. Kalau jero segelung ni jero cari lelu cina. Di mana tu sih jenama lead, ala grow, dega sustainable. Kalau ni jenama ni ada, lead grow sustainable. Ada nama di mana dega, dekuna experience sih dia lu ni ada tu jenama aku naga, lain lu sih ni dega aku amien. Kalau ni dega lain lu sih ni sura aku abo, ala lain lu sih sura dega aku abo ni kah jenama amien, Malaysia. Kuna experience sih yang belajar dari kajian orang orang luar kuna apa, kalau survive ni dia apa, survive ni strategis tu. Aku survive sih, mana orang nakal tu aku strategis tu dekaya tu, right? Orang luar strategis tu ni yang sama sih dia, grow apa orang orang luar, segi yang sama sih, right? Esok ya kuna new belajar dari kajian orang orang luar bahagian tu sih, kalau ni kah bahagian tu sih, observe and prepare, right? Orang luar tu ni apa orang orang luar, observe and prepare tu. Hal jenama pichen yang awal. Lepas ni, kalau alu ni dika, lu jenis ni kita kubeh sih. Dika bahagian sih. Jenama lu gong sih kalau jenama lu apa bahagian sih. Digital transformation lu jenama tuh cari lu jenama lu apa. Kuiye, cini, lu jenama tuh dia pion leh apa lu jenama leverage lu mana. How to dika bahagian sih. Leverage on Jadi macam ni dia, dia bahasa macam ni. Jadi macam era lu korang jangan lupa di kebayi macam jangan lupa perlu jangan level show. Jangan lupa di malu jangan lupa kelas malu jangan lupa. Alu dia jangan lupa pelbagai sistem siapa jangan lupa dia kahaja business pun. Kui siapa yang lumayan jangan lupa perlu jangan lupa level show macam cara jangan lupa seni macam dia kahaja ini kebaya. Jangan ada lor jangan lupa. Asli ni ada lor seni tu apa semua jangan lupa. Itu dari wow, jenaruh kelas ke, interest ke, apa yang masih baru lagi ada. Kalau lichingan lagi jenaruh ni kaga, naubaga, diapa tau jalan kaga sah lichingan lagi jenaruh pibah me. Ada lichingan lagi jenaruh jenaruh kau belum ciri awal, show awal dia. Kalau ada wow, boleh TV boleh. Aku sah malah jenaruh awal. Jenaruh ini interest jenaruh lain lume. Kalau jenaruh show awal ni udah mula jenaruh awal, jenaruh di, jenaruh kaga jenaruh mesir apa yang lain, discuss lupa jenaruh sini awal ni kaga. Ni ni dia. Jadi saya ni juga, aku jangan lalu dah aku lesi, jangan pergi sana lagi jangan ni, awalnya cari lalu, cari lalu, alu ye, wah leh, di kuli mana ye, pergi sana halau, kaya lah, jangan ni saya ni juga, aku warga, kemana tanya orang belum sura, I'm Brit, no, sing. Saya tu mana ada orang kapur tu, I'm practicing. I'm practicing. Kau mesti lupa. Okay, lupa. Kau ni awal. Kau ni aku lalu lalu jenama aku sendiri dah belum ni. Belum bahari jalan ni, buat ika apa yang beliau. Saya aku jenama over fit orang, over lelai look. Kasta macam mana sekarang over fit orang mah? Saya mah. Aku mah tengah dah. Sorry saya. Abah jalan. Macam mana? Kau macam mana?
ပြန်ပြောပါမယ်ကျွန်တော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ခုသွားမယ်ဆိုတဲ့ဟာကဘာလဲဆိုလို့ရှိရင်ဟုတ် digital transformation ကဘာကြီးမှာကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ဟလာကဘာကြီးမှာကျွန်တော်တို့ကဟို strategy ဘော view ဟာဘယ်လို view ဟာမျိုးနဲ့ကျွန်တော်တို့ကဒီခုနလက်ရှိကဘာကြီးကို leverage လုပ်မှာဒါကျွန်တော်တို့စဉ်းစားမယ် area ဖြစ်တယ်အဲ့ဒီမှာဒီကဟလာခင်ဗျားတို့ကျွန်တော်တို့လို experience တင်းတင်းရှိတယ်လို့ရှိတယ်အဲ့တော့ကိုလို့လို့ဒေါက်တာတို့လို့ကျွန်တော်တို့ကပို့ပြီးတော့ experience ပုံများရလို့ရှိတယ်အဲ့လိုမန်နန်းတူလို့ဒီကဒီတကယ်လောက်ကလည်းစောက်ဘူးလို့ဝင်မဲ့လူဆိုရှိတယ်။တို့ကသုံးမျိုးရှိတယ်ပေါ့။ဒါပေမဲ့ကျွန်တော်တို့ရဲ့ common point ကအဲ့ဒါ။အဲ့ကျွန်တော်တို့အနေနဲ့ဆိုလို့ရှိရင် survive တဲ့ကကျွန်တော်တို့က strategize ပေါ့ shape လို့သွားမယ်ဆိုတော့ကျွန်တော်တို့ကပြင်ဆင်လို့ရတယ်။အခုတို့ခုနဒေါက်တာတို့ကြားတဲ့ခါကျတော့ grow ပေါ့ grow လို့ပြောလို့မယ်။ဟုတ်လားပြီးရင်အဲ့လိုပြင်ဆင်လို့ရတယ်။အဲ့လိုပဲဒီကကမန်နန်းတူကြားခါ observe နဲ့ prepare ပေါ့။သူများတွေဘာလုပ်လဲဆိုတာစောင့်ကြည့်ပြီးတော့ prepare လို့ရတယ်။ဟုတ်ကဲ့အဲ့ဒါမျိုးရှိလေကျွန်တော်တို့ကဒီ play ရနေပြီးတော့ချင်းချင်းကျွန်တော်တို့ကဆက်ဆက်ပြီးသွားပြီးတော့ဟုတ်လားဆက်လို့သွားပြစားလို့မဆိုးဘူးပေါ့ဗျာ။ဒါရှိတာအခုကျွန်တော်ပြောနေတဲ့ topic ပါ။ဟုတ်ပါပြီ။ဒါဆိုလို့ရှိရင်ခုနမန်နန်းတရီအောင်တို့ကအခုခင်ဗျားဖြစ်ချင်တာနေတော့ခိုက်။ဒီညမှာညမှာဖြစ်ချင်တာတော့ခိုက်။အခုကျွန်တော်ပြောတဲ့အားနဲ့ကျွန်တော်ခုနတတ်မှတ်လိုက်တဲ့ခေါင်းစဉ်ကညီမလေးကိုအာဘာဖြစ်လဲ။ဆက်ဆက်လို့ရတာလား။ဟုတ်ဆက်ဆက်လို့ရတယ်ဆရာ။ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒါအပြင်ထပ်ပြီးတော့ဟိုပါပေါ့ပို့သိချင်တာတွေပို့ပြီးတော့လွှတ်ချင်တာတွေရောရှိသေးလား။ဟုတ်ရှိရောရှိရဆရာ။ဘလူအမေရိကန်လို့ပါလည်းရှင်းပြမယ်။ဆရာအခုနကပြောရတဲ့ထဲကလေကိုဘောနော်ဒီ digital transformation နဲ့ဘောနော်အော်စားကိုရဲ့ဘောနော်ကိုလည်းရှိအလုပ်ကိုဘလူမျိုးတခြားကောင်းဝင်လာအောင်ဘလူလုံးမှလဲဆိုတာလေအဲအဲ့ဒါလေးကိုတဘောကြိုက်ဟုတ်ဟုတ်ကဲ့အဲ့ဒါလေးတော့ပြီးရင်ကျွန်တော်ဟုတ်လားပြောပါအဲ့တော့အခုလို့ဆရာကျွန်တော်ကအဲ့ဒီအတွက်ကိုကျွန်တော်တို့ကဘလူရှုထောင့်နေရကြည့်မလဲဆိုရင် outline ကိုကျွန်တော်ကလမ်းခင်ပဲလမ်းခင်ပြီးတော့မှညီမတို့ကိုလို့ကိုယ်တို့ကတော့ညီလာကညီမရေပြန်ပြီးတော့ share ပေါ့ဗျာအဲ့တော့ကျွန်တော်တို့ကအချင်းချင်းကျွန်တော်ဆွေးနွေးနေတဲ့ဒီကကျွန်တော်တို့မျက်စိတွေမှာပုံပြီးတော့ပုံပေါ်လာတာပေါ့လက်ရှိရတော့ဒါကျွန်တော်စဉ်းစားထားတာပေါ့ကိုဒါဆရာဒေါက်တာဆိုဦးပါရောနည်းနည်းအခုကျွန်တော်ပြောရမှာပေါ့ဆရာဖြစ်ချင်တာနဲ့အလိုင်းဖြစ်သလားပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆရာကောင်းပါတယ်ဆရာ now ဒါဟိုနန်းထောင်ရင်နဲ့ထပ်ပြီးတော့ပေါ်လာတယ်ဆိုရင်လည်းထပ်ပြီးတော့ဖြစ်ပြောဟုတ်ကဲ့ကြည့်ပါဆရာအခုကောင်းပါ့မယ်ဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ကဲ့ကျေးဇူးပါဆရာအခုကိုရဲလေးရအောင်ခင်ဗျာအကျွန်တော်လည်းအဆင်ပြေပါတယ်ဗျဟောအာဒါ systemic တွေကြာကြာလေးသွားပေးနေတယ်လို့ကျွန်တော်လည်းမြင်ပါတယ်ဟောကျွန်တော်တို့ကဒီကခုနအဓိကကျွန်တော်တို့က overwhelm မဖြစ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ keywords တွေပေါ့ကျွန်တော်တို့ပြောတဲ့ keywords တွေအချိန်ချင်းမှာကျွန်တော်ဖြောထားမှာနောက်ခေါင်းစဉ်လေးတွေပေါ့ကျွန်တော်တို့ကအဲ့လိုအပိုင်းပိုင်းနဲ့ခွဲပြီးတော့ကျွန်တော်တို့ဆွေးနွေးသွားမယ်ဆိုရင်ကျွန်တော်တို့ကဒီကအခုလာပုံပေါ်လာဝတ်ချက်များတယ်။နောက်ကိုလိုအနေနဲ့လည်းကိုလို business မှာအခုကျွန်တော်ပြောတဲ့ simple ခေါင်းစဉ်လေးနဲ့ကိုလိုချင်းချင်းပြန်ပြီးတော့ discount ပြန်လုပ်သွားရဆိုလို့ရှိရင်လည်းကိုလိုကပို့ပြီးတော့မြင်လာဖို့လာလာရှိတယ်ပေါ့ဗျာ။အဲအခုတကူရဲ့ညီတွေကခုနကခုရဲ့ဒီကဝန်ထမ်းတွေကိုလည်းအဲ့လို online ချပေးတယ်ဆိုအဲ့လမ်းကြောင်းလေးနဲ့ကျွန်တော်ချပေးလိုက်ရင်သူတို့လည်းပုံပေါ်လာဝတ်ချက်များတယ်ပေါ့။အဲ့ဒါလေးကိုကျွန်တော်ဒီမှာ share သွားဖို့စီစဉ်ရှိတာပေါ့။ဆိုတော့ကျေးဇူးများခင်ဗျာ။ဘာလို့ဆိုတော့ကျွန်တော်ဆက်ပြောပါမယ်အဲ့ဒါဆိုလို့ရှိရင်အဲ့တော့ဒီနေ့ဟိုအရင်ဘက်ကကျွန်တော်တို့ keyword ကကျွန်တော်တို့က digital transformation ကိုပြောခဲ့တယ် data ဆိုပြောခဲ့တယ်ဒါပေမဲ့ကျွန်တော်ပြောရဲဆိုလည်းပုံကြီးကိုကျွန်တော်များကရုပ်ရည်နားမလည်ပေါ့လေနားမလည်ဆိုတော့လက်ရှိအားလာကြောင်ကျွန်တော်တို့ကဒီကပါလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီခြေပိုင်းလုပ်ငန်းတစ်ခုမှာကျွန်တော်တို့ကအခြေခံအဖြစ်အခုကတော့ပြန်ပြောလို့ရှိရင်ကျွန်တော်တို့က digital transformation strategy ဆိုတာကိုကျွန်တော်ပြောရဲဆိုတဲ့အချိန်မှာအခုကျွန်တော်တို့က business ဆိုရဲခြေပိုင်းလုပ်ငန်းတွေကိုကျွန်တော် focus လုပ်ပြီးပြောပါမယ်အခုလို့ဆိုရဲဘာလို့ဆိုကျွန်တော်တို့ကဟုတ် business တော့ပြောလိုက်လို့ရှိရင်အကုန်ပါသွားတာအဲ့တော့ channel ဟာတွေကတော့ကိုယ့်ရဲ့ profession နဲ့ကိုပြန်ပြီးခွဲယူကြည့်ကြအောင်ဒါပေမဲ့ကျွန်တော်ဒီနေ့တောက်လျှောက်ပြောမယ့်အဓိက discuss လုပ်မယ့်ဆိုတဲ့ဟာကတော့ဒီ lecture session ကတော့ကျွန်တော်တို့က business ကိုပဲအကြောင်းပြပြီးတော့ပြောသားဖို့စီစဉ်ရှိပါအဲ့တော့ကျွန်တော်တို့ကအဲ့ဒါ business ဆိုတာကိုကျွန်တော်ဘယ်လိုကျွန်တော်တို့ရှုမြင်သုံးသပ်မလဲဆိုတော့ကျွန်တော်တို့ကနောက်ထပ်ရှုတော့တစ်ခုထပ်လုပ်ပါအဲ့ဒါအဲ့တော့ business ကိုယ့်ရဲ့စီးပွားရေးလုပ်ငန်းတစ်ခုကိုဘယ်လိုရှုမြင်သုံးသပ်မလဲပေါ့အဲ့နောက်ထပ်ကျွန်တော်ရှုတော့တစ်ခုလုပ်လာအဲ့တော့အဲ့ဒါလေးတွေတကယ်ကျွန်တော်အဓိကကအခုလည်းနေကြပါလေအဲ့တော့ဟိုကိုရင်းကိုကြတော့ခုန business ဆိုလို့ရှိရင်ကိုဆိုလို့ရှိရင်တကယ်လို့ခေါင်းစဉ်၃ခုနဲ့ပြောမယ်ဆိုရင်ဘာတွေပြောမလဲပေါ့ကိုဆိုလို့ရှိရင်အခုစီးပွားရေးလုပ်ငန်းတကယ်အကြောင်းရှိတယ်ဒါပြီးတော့ခုနဟိုဟာရှိတယ်အာခုန construction ရှိတယ်ပေါ့အဲ့ဒါကိုကအခုကြည့်မယ်ဗျာခုနအဲ့ဒါခုန sustain ပြန်အောင်လုပ်မယ်group ပြန်လုပ်မယ်ဆိုဘူးဘယ်ရှုတော့နေရကိုကြည့်တယ်လေအဲ့ဒါလေးနည်းနည်းကျွန်တော်တို့ဆွေးနွေးပြပေါ့ဆိုလိုက်မှာပါ
ကျွန်တော်ကဘယ်ရှုထောင်လဲဆိုတော့ဟိုပေါ့အမြင်ကတော့ကျွန်တော်ဇီကနေကျွန်တော်ကနေပြောမှာကျွန်တော်ဒီပုံမှာကျွန်တော်နေတာပေါ့နော်ဟုတ်အဲ့လိုပြောလို့ရရနော်ရပါတယ်ကွာဟိုအဓိကတော့အခုလုပ်ငန်းကိုပြန်ကြည့်လိုက်ကွာဘယ်ရှုရှုကြည့်လိုက်ကွာရှုထောင်တစ်ခုကစောင့်ကြည့်တယ်မလားအဲ့လိုမှာငါဒီနေ့လုံနေဆိုဖြစ်တယ်လေအဲ့တော့ငါဒါအောင်ပြဆိုလို့ပြန်အဲ့တော့အဲ့လိုလူတယောက်လုံးတယ်မှာကိုယ့်ရဲ့လုပ်ငန်းကိုကြည့်ရရှုထောင်တစ်ခုတော့ရှိတယ်အခုတော့မဟုတ်သုံးခုလောက်ရှိတယ်အဲ့ဒါလေးနည်းနည်း share ပါဘယ်ရှုထောင်ကိုโอเคကျွန်တော်အခု construction လုပ်ငန်းအပေါ်မှာဆိုရင်ကျွန်တော် dre international project တွေလည်းဝင်တိုးကြည့်နေတယ်အာတစ်ခုနှစ်ခုတော့လုပ်ခဲ့ရတယ်ဒါပေမဲ့အခု project ကအခုအစ်စ်ထက်ရဖို့တိုးနေတယ်ကျွန်တော်ကတော့အစိုးရ project တွေဆိုလည်းဒီလိုပဲ construction company တွေအရန်များနေတော့ကျွန်တော် dre live ပြီးတော့ပြန်ရတာပေါ့နော်အလုပ်ရရှိမှုနည်းနည်းအားရစရာမကောင်းဖြစ်နေတယ်ကျွန်တော် marketing မကောင်းလားကျွန်တော်တို့တင်ထားလိုက်တဲ့ဇီယာမှာလိုနေရာရှိရယ်ပေါ့နော်အဲ့လိုနေရာမျိုးတွေမှာလည်းကျွန်တော် digital နဲ့ပတ်သက်ပြီး software တွေတွက်ချက်မှုတွေသိပ်မသုံးနိုင်ဘူးပေါ့တော့ကျွန်တော်ကပေါ့နော် market development ဖြစ်မှုဖြစ်နေတာပေါ့နော်အဲ့ဒါရှိရယ်နောက်ဒီကျွန်တော်လည်းဟို SME ပါ SME ဆိုတော့ဒီကျွန်တော်လည်းအဲ့လိုနည်းနည်းနဲ့တော့ကြည်ကြဲဝိုင်းတယ်ကျွန်တော် efficient ဖြစ်အောင်ကျွန်တော်စူးစားတယ်လုတ်တယ်ပေါ့เนาะအဲ့လိုလုတ်တဲ့ခါမှာကျွန်တော်စီကဝန်ထမ်းလေးတွေမှာအချင်းချင်း conflict ဖြစ်တာလေးတွေရှိတယ်အဲ conflict ဖြစ်တာလေးတွေရှိရောလေကိုကလည်းမိဘလိုပါပဲသူတို့အပေါ်မှာမိဘလိုပဲမြင်နေသူတို့ချင်းချင်းတိတိမျက်မျက်စီစီလုံးလုံးရှိရင်လုတ်ပူအောင်မြင်မယ်လို့ပဲကိုကမြင်တာအဲ့ဒါနဲ့သူတို့တတ်နိုင်ဆုံးတော့ဒီနိုင်ဆောင်ရွက်မှုလုပ်တယ်အဲ့ဒီခါမှာကျွန်တော်တခါလေးဒီပညာသုံးလိုက်တာကောင်းမယ်လို့ကျွန်တော်မြင်တယ်ပေါ့အထူးသဖြင့် HR ဘိုင်းဒီပေါ့ရုံးတက်မှန်တာလေးမမှန်တာလေးအဲ့ဒီအပေါ်တွေမှာလည်းကျွန်တော်မတက်ခတလေးသူတို့နဲ့ကျွန်တော်ကြာမှာလည်း conflict ဖြစ်တာလေးရှိတယ်အဓိကတော့ကျွန်တော် project ရရှိမှုကျွန်တော်နည်းနေတယ်လို့ခံစားရတယ်ကျွန်တော်အမြင်ပါပေါ့နော်ပြီးရင်ကျွန်တော် team ပေါ့သူတို့ချင်းချင်းစီလုံးညီညွတ်မှုနည်းနည်းလိုနေတယ်လို့ကျွန်တော်မြင်တယ်အဲ့ဒီတိုင်းမှာသူတို့နဲ့ဆွေးနွေးတဲ့အခါမှာသူတို့ကလည်းဗာပြောလဲဆိုရင်ကျွန်တော်တို့ကပေါ့နော်ISO တွေဘာတွေရှောက်ရင်ကောင်းမလားမသိဘူးပေါ့အဲ့ဒါဘာဖြစ်လို့လဲဆိုတော့တို့ကကျွန်တော်တို့အဖွဲ့အစည်းမှာ system ကြကျင်နေပေါ့ဟုတ်ကဲ့ကျွန်တော်အဲ့ဒါလေးအဲ့သုံးချက်ပေါ့လောလောဆယ်ဟုတ်ပါကျွန်တော်နှစ်ခုချုပ်လိုက်နှစ်ခုပဲပါကိုကလေ market ပေါ့ခုနအပြင်ကနေပြီးတော့ခုန customer ရှိရ project ရဖို့လေနောက်ပြီးတော့ operation ပေါ့ operation ဆိုတာကိုလို့ခုနကဒီအလုပ်တဲ့ကိစ္စပေါ့တည်ဆောက်တဲ့ကိစ္စလုပ်တဲ့ကိစ္စ engineer တွေအဲ့တော့ team ပေါ့အဲ့တော့ဖြစ်အောင်တိဆောက်တဲ့ကိစ္စအဲ့တော့ကျွန်တော်သာဆိုလို့ကျွန်တော်ကပြောရတာကိုဘောင်းစင်နှစ်ခုနဲ့ကျွန်တော်ကြည့်ပါတကယ်ဟုတ်အဲ့ဒါဘောင်းစင်နှစ်ခုမှာကိုက market ဆိုရင်က market မှာငါအဲ project tender မသိမရဘူးပေါ့ကိုကတော့ဒီကားမရဘူးတကယ်လို့မှတိက operation ဘက်ကကြည့်လိုက်လို့ရှင်လေဟာငါလူတွေကအချင်းချင်းဒီက align သိမဖြစ်ဘူးအဲ့ဒါပြီးလို့ရှင်ဒီကဘာလို့ရှင် super move လုပ်ခဲ့ရတဲ့အခါမှာလေ outcome ကဒီကက signature မထွက်သေးဘူးအဲ့ဒီနှစ်ခုကိုအားမရဘူးโอเคครับแล้วอันนี้ก็นิติญาณตรงนี้เราบลูเปล่ามาแล้วกูอ่ะข้าวสิ2คู่อ่ะเจอเลยเราดิก็ตัดมาผมเจอตัดมาเฉยเลยบ่เลยโอเคอ่ะกูก็เราเลยตบๆอ่ะแล้วกูเยเล้งด้วยล่ะตบๆบ่เลยจน2คู่เราผิดจริงดิโอเคเดี๋ยวจน2คู่เราผิดจริงดิไอ้ล่ะจ้ะนี่เราพวกก็ดิโควิดไม่ผิดกินชื่อดอกช่องมานี่เราก็นี่ตรุตาร์เก็ตดิไม่ตัดหมดไปกูเปียอารมณ์มีท้าสุดเลยเว้ยเราก็วายโลวายซ้าจ๋าล่ะป้อเนาะอะคือดิโควิดผิดปีได้เฉยจ้ะเรามาเราแลซินเซียริติชาตรุเนี่ยไทเมนาซิซิอ่ะหนีနိုင်ตาดิลุเตคามาเราตาร์เก็ตไม่ชาเบ้เนี่ยรันทรูကျွန်တော်တို့ပြောပြောရွှေရွှေလုံနေတလူကြီးဖြစ်နေတယ်ပေါ့ဒါကြောင့်အခုကျွန်တော်တို့တို့စီးယုံနေတယ်ငါတို့မှာတာဂက်ချပြီးတော့အလုံးလုံးအောင်ပေါ့အဲ့ဒီခါမှာလဲသူတို့ကကျွန်တော်ဒါပြန်အကြောင်းပြလဲဆိုရင်ဒါကျွန်တော်တို့ဒီ management system ကောင်းအောင်လုပ်ပေးပါစိတ်ရအောင်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့အားလုံးပြောထုတ်လိုက်ကွာဒီနေရာတွေဘုံလုံးကကျွန်တော်ကြည့်လိုက်တော့အခုတိဆောက်တယ်ဆိုရဲခေါင်းစဉ်ပြောတယ်တော့ကျွန်တော်တို့ကတော့ခေါင်းစဉ်ရတော့ကျွန်တော်တခုလေးပဲဖြစ်တာအဲ့မှာတော့အချက်လက်တွေအများကြီးရှယ်ကျွန်တော်ကဘုံလုံးဆုတ်ပြီးတော့တခုလေးကျွန်တော်တတ်ပိုက်တာဘာလို့မှကျွန်တော်တို့ကဟိုပြန်ခွဲလို့ရှိနေတဲ့အသေးစိတ်တွေပြထွက်လာနော်ဟုတ်ကဲ့ရေဟိုခုနတိဆောက်တယ်ဆိုရင်ဘာမှပါရဲပါလို့ဆိုကိုပါခုနဟုတ်တယ်နံပါတ်1ကလူတွေပါလို့နံပါတ်2ကကျတဲ့ခါကျတော့အဲ့လူတွေအလုပ်တွေပါတာပေါ့တကယ်ဟုတ်ကဲ့ပြီးလို့ရှိရင်နံပါတ်3ကကျတဲ့ခါကျတော့အဲ့လူတွေနဲ့အလုပ်တွေနဲ့အပြင်မှာအဲ့လူတွေလုပ်တွေနဲ့အပြင်တခြားဘယ်သူနဲ့တခြားအပြင်ရ supplier နဲ့ဘယ်လိုချိတ်လဲဆိုရင်အပိုင်း3ပိုင်းပါတယ်ဟုတ်ကဲ့အဲ့3ပိုင်းဒါမှမဟုတ်အဲ့လိုပေါ့တက်ခွဲလိုက်လို့ကျွန်တော်အများကြီးပေါ့ကွာဒါမှမဟုတ်တော့ကျွန်တော်ခုန management အဲ့တော့ဟိုဟုတ်တော့အဲ့ဒါ management ဆိုတာလည်းရှူတော့တခုပါပေါ့ဒါပေမဲ့ကျွန်တော်ကအခုကကိုယ့်ရဲ့လုပ်ငန်းကိုကြည့်ရရှူတော့ကျွန်တော်ကအခုရှိရမေးကြည့်တော့အခုခုနတွေးတာကြီးကျွန်တော်အောက်စင်ပေးလိုက်ရင်နှစ်ခုပဲကျွန်တော်ပေးလိုက်တခုကကျတော့ခုနက customer ပဲချမ်းဘူးအဲနောက်ကျတော့ဒီဘက်ကလုပ်ငန်းပဲချမ်းတစ်ချမ်းရှိပေါ့ဒါအဲ့လိုကျွန်တော်မြင်ပါကျေးဇူးများတယ်ဘာလို့အခုတည်းဆိုတော့ကိုယ်စီပြောရတဲ့ဟာကိုကျွန်တော်ဆက်ပြီးတော့ဆက်ပေးကြည့်ပါဦးမယ်အဲ့တော့အဲ့ဒါဒီပညာကိုကျွန်တော်ဘယ်လိုသုံးလဲဆက်စဉ်းစားကြည့်တော့အဲ့တော့
ဟိုဆရာဒေါက်တာစိုးဦးရင်းစင်းလေးတိကဟိုဟာဆွေးနွေးပြပါဦးခင်ဗျာဆရာအနေနဲ့ဟောဆရာရေလုပ်ငန်းဟိုကြည့်ရဆိုတဲ့အချိန်မှာဆရာဘယ်လိုရှိတော့နေအောင်ကြည့်လဲအဲကိုကတော့ကြည့်တာကခုနက project like tender လေးတည်းဆိုရင်ရှိတော့အောင်ကြည့်တယ်နောက်ပြီးတော့ခုန management ရှိတော့နောက်ပြီးတော့ HR ရှိတော့အဲနောက်ပြီးတော့အဓိကက organization teamwork ရှိတော့နောက်ပြီးတော့အဓိကကျွန်တော်တို့ကခုန efficiency ဆွဲရှိတော့ပြီးလို့ရှိရင်ကျွန်တော်တို့ကအဓိကခုနက system အဲ့ဒါကြာမကြာဆိုတဲ့ဒီကစနေကြာရှိမရှိဆိုရွှေတော့နေဆရာကြည့်တော့လေအခုကိုကကြည့်သွားတော့ပေါ့ဒါဆရာအနေနဲ့ဘယ်လိုမှလို့ရကြည့်ဟုတ်ကဲ့ဆရာဟိုကျွန်တော်လည်းအဲ့လိုစမ်းစမ်းပါပဲကိုယ့်ရဲ့စီကံလုပ်ငန်းကြည့်မယ်ဆိုရင်အဲ့လိုပဲ sustain ရ transform ရ grow လုပ်ဖို့အဓိကပေါ့ဆရာ sustain လုပ်ဖို့ဆိုတာကကျွန်တော်ကရေပြားဆရာအောင်ဆရာရေပြားဆရာအောင်ဆိုတာဆရာဟိုလွန်ခဲ့အနှစ်20လောက်ကဆိုရင်ဥမာကျွန်တော်ရေပြားကိုပွဲလုံးစတဲ့ကစားဆိုကျွန်တော်အရင်တော့စစ်တပ်မှာ3နှစ်လုပ်ခဲ့တယ်စစ်တပ်ဆရာပေါ့အဲ့တော့ကျွန်တော်ဟိုပြူဝမှုပေါ့လေကျွန်တော်ရှေ့တန်းလိုက်ခဲ့တဲ့ပြူဝမှုကျွန်တော်နဲ့ခင်မင်ရင်းနေတဲ့ပြူဝမှုကကျွန်တော်ကိုပြောတဲ့စကားအရာဆိုရင်အေးကွာတဲ့မင်းကလည်းမင်းတက်တဲ့ပွဲလုံးကလည်းရည်ပါဆိုတော့ငါညူတဲ့အခါကျရင်မင်းကိုလာပြမယ်တဲ့ဆိုလိုချင်တာကလွန်ခဲ့တဲ့အနှစ်20လောက်ကရည်ပါဆိုတာကဒီလိုကာလာဇာယောဂါတွေဒီလိုဟာတွေကုတယ်လို့ထင်တယ်သို့တော်လည်းနောက်ပိုင်းတဖြည်းဖြည်းပြောင်းလာတဲ့အခါကျရင်အခုအခါကျတော့အရေးပြားဆရာမဆိုတာအလားအပါနဲ့ပတ်သက်တဲ့ဥစ္စာတွေကလည်းကျွန်တော်တို့ရဲ့လူနေမှုစနစ်မြင့်လာခြင်းနဲ့အမျှလူတွေကလည်းစိတ်ဝင်စားလာတဲ့အမျှကျွန်တော်တို့တိုင်းပြည်ကလည်းပွင့်လာတဲ့အမျှအခုဆိုရင်ဒီအားတွေပါဟိုဆက်ရှင်းရလာပေါ့ရှင်းရလာတဲ့အခါကျတော့ကိုကဘာမှမလုပ်ရင်တောင်မှဟိုဘယ်လိုပြောမလဲ client ခေါ် patient ခေါ် lunar ဘက်ကတောင်းဆိုလာတယ်တောင်းဆိုလာတဲ့အတွက်ကိုကဒီအားကိုလုပ်ပေးဖို့ဟိုရှိရပေါ့ဟိုဖြည့်စည်းပေးရမှာပေါ့ဆရာနောက်တစ်ခါဒီလိုပဲအလားပါစေကန်းနေဆိုတာရန်ကုန်မှာဆိုရင်တနေ့ကိုဟိုတလောက်ကိုတခုတုံးဟိုဖြစ်နေဖြစ်နေတဲ့အခါကျတော့ဟိုဆိုလိုချင်တာကကိုယ့်ရဲ့အရင်ဈေးကွက်တော်မှာကိုယ့်ဈေးကွက်ကိုလည်းထိန်းထားဖို့အတွက်တည်လိုအပ်တယ်အဲနေ့ဟိုဟွာကြိုက်ကြိုက်မကြိုက်ကြိုက်အဲဒီကြံတဲ့ဒီဟိုအလားပါနဲ့ပတ်သက်တဲ့ဟိုသေကန်းဈေးကွက်ရဲ့ train ကိုလည်းလိုက်မိပြီးတော့ကိုကလည်းဟိုရှေ့ရဦးမဆောင်ရင်တော့မလိုက်မျောနေဖို့လိုအပ်တယ်ပြီးတဲ့အခါကျတော့ဒါတော့နောက်တစ်ချိန်မှာဖြစ်နိုင်လာတဲ့အခါကျရင်ဒါရန်ကုန်တို့မန္တလေးတို့လိုမှာပဲဒါတွေရှိနေတကယ်တကယ်လူတွေကဗမာပြည်လုံးမှာရှိနေတာလေပြင်းပြင်းနဲ့ဟိုဟာဖြစ်လာရင်ဒီလို service တွေကကျွန်တော်ကကျွန်တော်ဟိုဒါဟိုဟိုမှတ်တဲ့ဟိုရည်ရွယ်ချက်လေးတစ်ခုပါအစီအပြေဒီက chain လိုမျိုးနဲ့ကျွန်တော်တို့ service ပေးနိုင်လားဟိုတက်တက်သာသာနဲ့ chain လိုမျိုးနဲ့ service ပေးနိုင်လားဟုတ်ဆိုရင်ကျွန်တော်တို့ကဒါတွေကိုမသိလို့မရတော့ဘူးဆိုတော့ကျွန်တော်ရဲ့ရည်ရွယ်ချက်အဲ့ဒါပါဆရာ Okay ကျေးဇူးတင်ပါဆရာအဲ့ဒါဆိုရင်ဆရာကိုကျွန်တော်ပြန်မချုပ်လိုက်လို့ရှင်နော်ဆရာခေါင်းစဉ်တစ်ခုပဲပြောတယ်တစ်ခုပဲကြတဲ့ခါကျတော့ကျွန်တော်တို့ကခုန market ပေါ့လေ market ကအဓိက trend ပေါ့ market ရဲ့ trend ကဘယ်လိုပြောင်းလဲဆိုတာရှိတယ်အဲ့တော့အဲ့ဒီ market trend ကိုကျွန်တော်တို့ကလိုက်လာပြီးတော့အဓိကကခုန chain အဓိကဟိုပါလို့ပေါ့ဟိုပါလေဒီဟို clinic chain ပေါ့ clinic chain သုံးမျိုးဒီကခုနကဒီဟို health service chain လို့ဟာပြောတခုပြီးတော့အဲ့ကောင်ကပါဒီက channel ဆင်းနေဘယ်လိုကျွန်တော်တို့ကဆရာလို့လုပ်မယ်ဆိုရဲဟာပါတော့ area တစ်ခုပေါ့နော် operation ခုနကဒီတိဆောက်တယ်ဆိုရဲ area ကိုယ့်ရဲ့ business ကိုအဓိကကိုယ့်ရဲ့လုပ်နေတဲ့ဆိုရင်ဘယ်လိုအဓိကနေရာတွေနဲ့ဘာတွေနဲ့ဘယ်လိုချဲ့မယ်ဆိုတာရယ်နောက်ပြီးတော့အဓိကကအဲ့ချဲ့ဆိုတဲ့နေရာတွေမှာရှိတဲ့ customer တွေရဲ့ need ကဘာလဲဆိုတာတစ်ခုဆရာဆက်ဆက်ပြီးတော့ကျွန်တော်ပြောတော့ကြားပါလားအကျိုးဆုံးတော့ဆရာတော့ဒီလိုရှိအဲ့တော့I'm a bit as single ကိုကိုကိုဟာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာကျွန်တော်ခေါ်တာပဲဟဲ့ဟုတ်ပြီဒါနဲ့ဆွေးနွေးပါဦးခင်ဗျာအဓိကဘယ်လိုဟာလဲစဉ်းစားဟုတ်ဟယ်လိုကျွန်တော်ခင်ဗျာလုပ်ကိုကြည့်ရောဘယ်လိုကြည့်လဲဗျာဖုန်းတယ်အခုဖုန်းဆိုင်လုပ်နေဟုတ်တယ်မလားလက်ရှိအေးဆရာကျွန်တော်တော့မဟုတ်ဘူးဆရာဖုန်းဆိုင်ရော service ရော scan ရောဆရာဟုတ်အကုန်လုံးတွဲထားဆရာဟုတ်ဖုန်းဆိုင် service scan ဆိုတာအဲ service ရော scan ရော save ရော scan ဆိုတာဟုတ်အဲ့လိုတွဲထားပါဆရာအဲကျွန်တော်တို့ဒီအေးပေါ့ဒီ marketing ဘက်ပို့သွားတာများဆရာဟုတ်အဓိကတော့ service ရောဟိုတော့ဒုတိယတစ်ခုကိုကျွန်တော်တရား sales service sales ရောင်းတာရောင်းနေလို့တယ်ဆရာ second hand လို့လို့ဆရာဟုတ်second hand အဟောင်းဝယ်အဟောင်းရောက်ငါဟောင်းဝယ်တာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ service ကော second hand service ကဟုတ်ပါတယ်ကျေးဇူးတင်ပါအဲ့တော့အဲ့ဒါကအဓိကလုပ်တယ်လုပ်တဲ့ဆိုတဲ့အခါမှာဟုတ်အဓိကလုပ်ရကျွန်တော် marketing ရတော့ဆရာပေါ့ဆိုင်မှာတော့ဟိုမျိုးပေါ့အမ်ဘယ်လိုပြောမလဲဒီတိုင်းပေါ့ဝယ်အောင်တမားတွေပေါ့ဟို
customer စိတ်ကျေနော်လို့ပြရပါဆရာနောက်ပိုင်းတော့ customer complain တွေပါဖြစ်ရှင်းရပါဆရာနောက်ပိုင်းတော့ဟုတ်ပါရဲ့ဆရာအဲ့တော့အဲ့ဒါဟိုဟိုဟာအဲ့ဒါအဲ့ဒါအနေနဲ့ခင်ဗျားကကြတော့အဲ့ဒီကောခင်ဗျားကိုယ့်ရဲ့လုပ်ငန်းကိုတိုးတက်မှုနဲ့ပတ်သက်လို့ခုလုပ်ငန်းအခြေအနေဘယ်လိုရှိလဲဆိုတာခင်ဗျားကြည့်လို့ရှင်ဘယ်လိုရှိတော့နေရာကြည့်လဲပေါ့ကျွန်တော်မေးတာဆရာကျွန်တော်ဒီအာအဓိကဗျာကြည့်ရတော့ဟိုမျိုးပေါ့ဟိုပြောမယ်ဒီကရဲ့ပေါ့ဗျာအဲ့ရောင်းအောင်ကိုကြည့်လိုက်တာဆရာရောင်းအောင်ကိုကြည့်လိုက်တော့ကျွန်တော်ရောင်းအောင်ကိုကြည့်ရောင်းအောင်ကြည့်အဓိကအမြတ်ကိုတိတ်မကြည့်ဆရာအမြတ်ကတော့တို့ပေါ့တွားနေမှာပေါ့အမြတ်ကတော့အလုံးကြီးအများကြီးများလို့ထွက်တော့ပါဆရာဒီနေ့ဆယ်လုံးထက်မှဆိုအမြတ်ကနေနေမဲ့ customer ကိုကြောင်းအောင်များရင်များလို့ပေါ့ဆရာဟုတ်ကဲ့ဟုတ်ကဲ့အမြတ်ကိုကြည့်ရပါတော့အမြတ်ကဆိုရရောင်းအောင်ကြည့်ရပါတော့ဘာလို့များရောင်းအောင်ကြည့်ပါ့မလဲဟုတ်အမြတ်တိတ်အမြတ်တော့အရင်မကြည့်တော့ဆရာအဓိကများများရောင်းအောင်အဓိကများများထုတ်အောင်ပေါ့အဓိကပြီးရင်ဆရာပြီးရင်ကျွန်တော်ရောင်းအောင်ပဲအမြတ်ကတော့အရင်မကြည့်တော့နောက်ပိုင်းကဟိုကျွန်တော်တို့ပါဆရာဝင်လို့တော့မဆရာအဓိကတော့ဖောက်တယ်ပြီးလို့ပြောတော့ပါဟုတ်တယ်ပြီလို့ဖြတ်သွားဆရာဟုတ်တယ်တွားရများဆရာဟုတ်ဟောအဲ့တော့ကျွန်တော်သိချင်တာအမျက်ကိုမကြည့်ဘူးဆိုတာကရောင်းအားများရင်တွားအမျက်လည်းများမှာပဲလို့စဉ်းစားလို့လားဘယ်လိုမျိုးလဲအော်အဓိကပေါ့ဆရာအဲ့ဘောပီစီတစ်ခုပါဗျာအဓိကဖောက်တယ်နဲ့တွားဆိုအဓိကအဲ 5% လောက်ပါပါမှာပြီကျွန်တော်တို့အဓိက customer ရောင်းရင်လည်း 5% နဲ့ပဲရောင်းလိုက်တာအဲ့လိုပေါ့ဟုတ်ပါအဲ့တော့ဆရာဟောခင်ဗျားအဓိကအမျက်ကိုသိပြီးတော့မစဉ်းစားတော့ဘူးဘာလို့ဆိုတော့အမျက်က 5% ဆို standard ပဲအသေးပဲအမျက်ကအသေးပဲအဲ့တော့ခင်ဗျားရောင်းများများထွက်သူရှင်ဗော်လုံးများလို့ရှင်အဓိကခင်ဗျားအမျက်လည်းတက်လာပါပဲဆိုတော့ကျွန်တော်ခင်ဗျားအမျက်ကိုအဲ့ဒါကိုပြန်စဉ်းစားတော့ဒါကပြီးကျွန်တော် team net တော့ပါဗျာ team net တော့ဒီ၄-၅ယောက် team net ခွဲတာခုစလေခွဲထားလိုက်တာဗျာအဲ့ခုစလေနဲ့တစ်စက်တစ်စက်ရောင်းကတက်လာတာဗျာခုစလေခွဲတာ၄-၅ယောက်ခွဲထားလိုက်ဆရာ team net တော့ရတာအဓိက cyber မရောင်းရဲအဲ့ team မှာရောင်းရအောင်ပါဆရာအဲ့လိုဟုတ်ပြီအဲ့တော့ခင်ဗျားကတော့ရှုတော့တစ်ခုပါတည်းကကြည့်ရအောင်ခုနရောင်းအားပဲအဓိကကြည့်ရအောင်နော်ဟုတ်ပါအဲ့ဒါဆိုလို့ရှိရင်မဆိုးအောင်မိုက်ပါတော်လေးကျေးဇူးတင်ပါဟုတ်ပါတယ်အဲ့တော့အခုလို့စဉ်မန္တန်စီရောက်တော့အခုလည်းရှိပြောစရာမရှိသေးဘူးဒါပေမဲ့ညီမကိုပြောခွင့်ပေးမယ်ဘာလဲဆိုတော့ညီမကိုကိုပိုင်စီပိုင်လုပ်ငန်းတစ်ခုလုပ်မယ်ဆိုရင်ဘယ်ရှုတော့နေရာကြည့်ကိုယ်စီဝေးလုပ်ငန်းလုပ်မယ်ဆိုရင်ကတော့ဒီမှာတော့ new view ဟာဘိုင်းဖို့ပဲကြည့်မှာပေါ့နော်ကိုသူများထဲရှေ့ရောက်ပြီလားမရောက်ဘူးလားဆိုတာပေါ့နော်ကိုလုပ်ငန်းကြီးပွားဟိုဆိုပေါ့တိုးတက်မှုပေါ်မှာပဲကြည့်မှာပေါ့ဘယ်လိုတိုးတက်လဲဆိုတော့ကိုယ့်ရဲ့နီးပညာကသူများထဲနောက်ကျနေပြီလားသူများထဲရှေ့ရောက်နေရလားပြီးတော့ရောဘာတွေလွမ်းမိုးနေပြီလဲအခုကရောသူများဘာတွေဟိုဆိုပေါ့နော် post ဖြစ်လာကြရလဲဘာတွေကိုလိုအပ်လာလေအဲ့လိုမျိုးအိုင်းနေကိုပို့ပြီးရောလုပ်ဖြစ်မယ်ထင်တယ်။ကိုညီမပုံဝင်ညီမရောစီးပွားရေးလုပ်ငန်းရှင်များလားအင်ဂျင်နီယာများလား။ညီမပုံဝင်ညီမကတော့အဲ့လိုမျိုးကြီးလဲတိတ်မရှိဘူး။မတိတ်မရှိတာမို့လို့အဲဒါတော့အမေဖေကအမှအလုပ်တစ်ခုမို့တစ်ခုတော့လုပ်အောင်မယ်အင်ဂျင်နီယာလုပ်ဆိုတာ။ဝန်ထမ်းလုပ်တယ်ရှင့်ဝန်ထမ်း။ဝန်ထမ်းဖေးမှာအစိုးရလားဟောဒါမှမဟုတ်ရှင်ကုမ္ပဏီလား။အစိုးရဝန်ထမ်းအစိုးရဝန်ထမ်းဟုတ်ပါအဲ့တော့ညီမအခုစဉ်းစားနေရဆိုရင်ဟာနေတယ်အခုအကိုတို့ကို Ambrit Singh တို့ခုနဆရာစိုးဦးတို့နောက်ကိုရင်းတို့ပြောတာနေမတူတာသိထားနေလားသူတွေကထားမိရသူတို့ကတော့သူတို့လုပ်ငန်းထမ်းမှာသူတို့တွေ့ကြုံရတဲ့အတွေ့အကြုံတွေနဲ့သူတို့တကယ်ရောဥစ္စာပေါ့သူတို့တကယ်အဖြစ်ပြက်နဲ့ရှင်ပြီးပြောနေတဲ့အချိန်ကျတော့တမီးနဲ့တော့ကွာမှာပေါ့တမီးကတော့ကိုယ့်ရဲ့အတွေ့အကြုံအရှိကိုဟာပြီးတော့ပြောလိုက်တာဆိုတော့လေအဲ့တော့ကျွန်တော်တို့စဉ်းစားဖို့နှမျိုးရှိတယ်ညီမတို့လည်းနည်းနည်းလေးဒီကိုရီးရှားလေ့လာနေတာသူကစဉ်းစားဖို့နှမျိုးရှိတယ်တစ်မျိုးကကြတဲ့အခါကျတော့ကျွန်တော်တို့ကဒီဟိုပါဘောကျွန်တော်က general စဉ်းစားတာပေါ့နော်ဟုတ်ဟာ general ဆိုတာအဓိကဘာလို့ရဲ့ဥမာငက်တရားခေါင်းငက်မှာပြန်အဲ general စဉ်းစားတာပေါ့ဟုတ်မလို့အဲတချို့ကိစ္စကျတော့ particular စဉ်းစားတာ particular ဆိုတာခုနအခုကျွန်တော်အခုလက်လက်မေးနေအောင်ဒီစားမယ်ကျွန်တော် general မမေးဘူးအလုပ်တဲ့ particular case ကိုလက်လက်မေးနေလားမသိဘူးဘာလို့ဆိုတော့တော်တော်များထင်တာ viewer ဆိုတော့တော်တော်များထင်တာ general လို့ထင်တယ်တကယ် viewer ဆိုတာ general မဟုတ်ဘူးတကယ် viewer ဆိုတာအဓိကဘာလို့ရှင် very personal for you strategy ဆိုတာအဓိကကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့ personal ကိုယ့်ရဲ့ business ကလီဒါဖြစ်ဖြစ်ကိုယ့်အဓိကလုပ်ငန်းထဲမှာဝင်လို့နေဝင်တန်းဖြစ်ဖြစ်အဲ့ဒါအဓိကကိုယ့် ਨੇmake sense ပေါ့ကိုယ်နဲ့ဆက်ဆက်လို့ရတဲ့အားဆိုရင်တို့အဓိကတစ်ခုအဲ့လိုဟို example တစ်ခုခုနဲ့အဓိကဆက်ဆက်ပြီးတော့တွေးရအလွတ်ကြီးတွေးလို့ရှိရင်ဘုရားအဓိကကဟိုနာဟို actionable ဖြစ် actionable ဆိုတာကျွန်တော်တို့ကစီးပွားရေးကို engineering ဆိုတာအဓိကတက်လို့ရပါဆို action တကယ်ထလို့ရတဲ့အားပေါ့
အောက်ကမ်းထွက်တယ်အောက်ကမ်းဆိုတာဒီကဟိုကတို့တို့နမူနာပြောရင်တမင်းချက်လို့ရှိရင်တမင်းထွက်လာအဲ့လိုမျိုးဒီကအဲ့လိုဘာထွက်လာမလဲဆိုတဲ့နေရာပြောင်းပြန်ချက်စကားတကယ်ရလေသိလားအခုညီမစဉ်းစားတာကျတော့သူကကျွန်တော်တို့ကကျတော့ကျွန်တော်ညီမကိုနားလဲအောင်အားလုံးလည်းအဓိကတကယ်လို့ဟိုလာကိုယ့်ရဲ့အထင်မှာအဲ့လိုမျိုးတိတ်ဂျူနီယာတွေပြန်ချင်းပြချင်းကျွန်တော်ဒီကကဟိုနောက်ထပ်ရှုတော့လေးတစ်ခုကျွန်တော်နည်းနည်းလေးပြောပြပါမယ်အဲ့ရှုတော့ကြတဲ့ခါကျတော့ဒီကကဘာလဲ how to look at အဓိကကဘာလို့ရှိရဲ people in your business ပေါ့ကိုယ့်ရဲ့လုပ်ငန်းထဲမှာအဓိကကလူတွေဘယ်လိုကြည့်လဲအခုကျွန်တော်တို့ကအခုလက်ရှိလူတွေရဲ့စကားပြောကြည့်တယ်ဆိုတဲ့အခါမှာလူ2မျိုးတွေ့ရတယ်လူ2မျိုးကကြတဲ့အခါကျတော့ကျွန်တော်တို့ကအဓိကကဟဲ့လားဟိုညီမအခုကပြောရဲဆိုတဲ့ topic နဲ့ညီမစိတ်ဝင်စားနေဆိုတဲ့အာရုံနဲ့ဟဲ့လားဒီကိုယ်ကြီးပြောနေတဲ့ topic နဲ့မတူဘူးဆိုတာတွေ့ရအဲ့တော့ဘယ်လိုမတူဘူးလဲဆိုတာကိုကျွန်တော်နောက်ထပ်ရှုတော့တစ်ခုကကြည့်ကြည့်ရအောင်အခုကျွန်တော်ကြည့်ရဲ့ရှုတော့ကျွန်တော်တို့ဘာလို့ခေါ်လဲဆိုတော့ Bill Bashar Land လို့ခေါ်ပါတယ်ဒါကတကယ်ကလူတွေကအခုဒါကျွန်တော်ပြောမှဖြစ်လာတာမဟုတ်ပါဘူးတကယ်ကျွန်တော်မပြောလေလူတွေမှာဒါကဟိုမသိပဲလည်းဖြစ်နေတဲ့ကိစ္စချုပ်ကိစ္စတွေကကျွန်တော်တို့ကသိပံပညာတို့ကျွန်တော်တို့ဒီခုနအဲဘာသာရပ်တို့ဆိုတာတကယ်ကတကယ်ဖြစ်ရတယ်ကိုကျွန်တော်တို့ခေါင်းစဉ်နေလျှောက်ပေးကြတာတကယ်ကဆိုလိုချင်တာကလေတော်တော်များများထင်တာဒါတွေကဟိုလေတွေကထွက်လာတာမဟုတ်ဘူးတကယ်ကသူများလာပြောတာအဲ့ဒါမဟုတ်ဘူးတကယ်ကကိုကြည့်လို့ရအောင်ဒါတွေကခုနရှုတော့နေပါအဲ့တော့ဒါလေးတွေကတော့ကိုအလုပ်တွေကိုကျွန်တော်ကြည့်ရဆိုလို့ရှိရင်အဲ့လိုရှုထောင့်နေတဲ့ကြည့်လို့ရတယ်။ဒီမှာကျွန်တော်ကရှုထောင့်6မျိုးကြောင်းကျွန်တော်ထည့်ပြောထားတာတကယ်ရလား။အဲ့ရှုထောင့်6မျိုးတွေကိုကျွန်တော်နည်းနည်းလေးသုံးသပ်ကြည့်အောင်။အခုညီမနဲ့ကိုလိုနဲ့ဘာလို့တွေးတာမတူလဲဆိုတဲ့ကိစ္စကိုကျွန်တော်နည်းနည်းလေးဒီမှာနည်းနည်းဆက်ဆက်ကြည့်အောင်။နော်ဘာလို့တွေးတာမတူလဲပေါ့။ဟုတ်လား။အဲ့တော့ကိုလိုလည်းအဓိကဟုတ်လားထည့်စဉ်းစားလို့ရတယ်။ဘာကိုလိုလည်းကို့မှာလည်းဒီကအနည်းဆုံးတော့ဆရာတို့ကိုလိုမှာဟုတ်လားဘာရှိလဲဆိုတော့ကိုဝန်ထမ်းနေရှိမယ်။ကိုအားမရတယ်နည်းနည်းရှိမယ်။ဟာဘာလို့ငါကလို့မတွေးရလဲပေါ့။ကျွန်တော်လည်းကျွန်တော်ဒီမဲ့ပါကျွန်တော်အားမရဘူးဘာတိုင်းလို့လို့ရှင်ဒါဒီခေါင်းလေးပါလို့လို့ဆိုအားမရဘူးဟဲ့လားအဲ့ဒါအဲ့တော့ခုနဟိုကိုရဲလင်းပြောသလိုပေါ့ဒီခေါင်းလေးတော်တော်လေးပျော်ပါဖြစ်နေပါလားဆိုအားမရဘူးဟဲ့လားအပြင်သူတို့မြင်ရဆိုရင်ခင်ဗျားတို့မသိတာနဲ့ဟိုခင်ဗျားတို့မသိတာနှစ်ခုပဲရှိတယ်ဟိုကလည်းမသိဘူးဒီကလည်းမသိဘူးဆိုတော့ကျွန်တော်ညင်းနေတော့အဲ့တော့အခုကြည့်ကြည့်ရအောင်အဲ့တော့ဈေးပိုင်းလုပ်ငန်းတွေပါတဲ့ကျွန်တော်တို့ဝန်ထမ်းတွေရှိတယ်အဲနောက်ပြီးတော့ပါရရှိတယ်ကျွန်တော်တို့ဝန်ထမ်းတွေရှိတယ်နောက်ပြီးတော့ကျွန်တော်တို့ပါရရှိတယ်ဆိုတော့အဲဟိုပါရရှိတယ်ဒါပါခေါ်မလဲဝန်ထမ်းတွေရှိတယ်နောက်ဒီဘက်မှာကျွန်တော်တို့ကပါတွေပိုင်ရှင်တွေရှိတယ်ပတ်စံထဲ investor တွေရှိတယ်အဲပြီးရင်ဟိုလား customer တွေရှိတယ် supplier ရှိတယ်ဟိုဒါလူတွေပေါ့ဗျာအဲစီးပွားရေးလုပ်ငန်းဆိုလို့ရှိရင်တော့ကျွန်တော်တို့ customer နဲ့ supplier ဖွဲ့လိုက်ရင်စီးပွားရေးလုပ်ငန်းဆိုတာကိုယ့်ရဲ့ boundary ရဲ့ကြောင့်အဲစီးပွားရေးလုပ်ငန်းအထဲမှာတဲ့အဲကျွန်တော်တို့ကဘာတွေလုပ်ရလဲဆိုလို့ရှိရင်ကျွန်တော်တို့က product နဲ့ service တွေကိုကျွန်တော်ပေးလုပ်ရတယ်ဘေးစားကတိဆောက်ရတာ right လက်ရှိရပြီးရင်ကျွန်တော်တို့ကထွက်လာတဲ့ product ကိုကျွန်တော်တို့ကအဓိကကဒီ product ကအလုပ်ဖြစ်လာအဲ့ဒါ tender ဘယ်နှခုခုနကပြောခဲ့ဆို tender ဘယ်နှခုအောင်လဲပေါ့အဲ့ဒါ measure လုပ်ရတယ်အဲ့ဒါကိုအားဒီနေ့မှငါတို့ tender အောင်လာနေတယ်ပါ data ထွက်လာဟဲ့ဆရာဆိုလို့ရှိရင်လည်းဟာအဓိကလူတွေရတော့ပြင်စိတ်ဝင်စားမှုကြောင်းဝါရဆိုရတာဟဲ့လားကိုကအဓိကဟဲ့လား skin care ဆိုတာ processor ကြီးပါအရေးပြားနဲ့ပတ်သက်တဲ့ skin ဖွင့်လာတယ်အဲ့ skin မှာအဓိကကအဲ့ skin ကိုလူတွေကလာလို့ရှိရင်ခုန measure ဆိုတာဒီကလူတွေနဲ့ဆက်ဆက်ဖြစ်လို့ရှိရင်လူတွေကကိုပြောရဲဆို data ရအဲ့ data ကိုကဘူကနားထောင်ကြည့်လို့ရှိရင် idea ထွက်လာ။ဟုတ်လားပြလို့ရှိရင်တော့လူတွေကလည်းပြောများလို့ရှိရင်ဒီ travel မှာကြည့်ကြည့်ဦးမှာ။အဲ့ခါကျတဲ့ခါကျဘူကကိုယ့်ရဲ့ business ကိုနောက်ထပ်တစ်ဆင့်ထပ်ပို့ဖို့ကျွန်တော်ပေးလုပ်တယ်။ကျွန်တော်တို့ကဒီ site ကကျွန်တော်တို့ကအမြင်လည်ကျွန်တော်တို့မသိတာပဲရှိတာ။သတိမထားမိတာပဲရှိတာ။ကျွန်တော်တို့လုပ်ငန်းကိုကြည့်လို့ရှိရင်အမြင်ခုန build ခုန service product အသစ်လေးတွေပေါ့ကျွန်တော်တို့ကလုပ်ငန်းဆက်ဆံရေးတည်လို့ရှိရင်တစ်ခုတည်တယ်။အဲ့ဒီတစ်ခုမှကျွန်တော်တို့ကအသစ်လေးတွေကျွန်တော်အတုံးလေးအဲ့လိုလေကျွန်တော်လည်းလိုက်ပြီးကျွန်တော်တို့ကဆောက်ဆောက်သွားတဲ့ခါကျွန်တော်လုပ်ငန်းကြီးလာတဘောအဲ့တော့ခုနကဘရူမဆိုအဓိကစီးပွားရေးလုပ်ငန်းနေအစားအဲ့လိုပဲကျွန်တော်တို့ကတစ်ခုအစားတယ်ခုညီမဆိုလည်းတစ်ခုအစားအဲ့တစ်ခုဆိုတာ particularly ပေါ့ quad ဘာလုပ်မယ်ဆိုတဲ့နေရာတစ်ခုအစားစပြီးတော့အဲ့ quad ဆိုတဲ့ဟာတစ်ခုမှကျွန်တော်တို့ကဟိုပါဖြစ်ရအဲ့တော့ဒီတိုင်းအခွင့်အရေးဆိုလို့ရှိရင်ကျွန်တော်တို့ကအလုပ်မလုပ်အဲ့ခွင့်ထဲမှာကျွန်တော်တို့ကအထက်မှာခုန content ထည့်ရတစ်ခုထည့်ရအဲ့တစ်ခုထည့်ပြီးလို့မှကျွန်တော်တို့ဖဲ့လို့ရှိရင်ကျွန်တော်တို့ကအဖြစ်ဖြစ်တဲ့လုပ်ငန်းလေးတစ်ခုထွက်လာတဘောတကူရအဲ့တော့အဲ့ဒီမှာဆိုကျွန်တော်တို့ keyword လေးကျွန်တော်ချက်ကြည့်ကြည့်ပါဦးဟာ build ရယ် measure ရယ် land အဲ့တော့တခုခုပေးလို့မယ်တခုခု measure လုပ်မယ်တခုခု land လုပ်မယ်အဲ့တော့ဘယ်တော့ဘာကိုကျွန်တော်တို့ပေးလို့မလဲဆိုတော့စိတ်ကူးကိုကျွန်တော်ပေးလို့လို့ရှိရင် product idea ကိုပေးလို့လို့ရှိရင် product ဟာကျွန်တော်တို့ product ဆိုမှု service ဆိုတယ် product ဆိုမှုဟာ service ကိုကျွန်တော် measure ဆိုတာ customer နဲ့ပေးတွေ့လိုက်လို့ရှိရင် customer ကလက်ခံတယ်မခံဘူးခုပစ္စည်းရောင်းရတယ်မရောင်းရဘူးရောင်းရရှိတယ်ရောင်းရမရှိဘူး
ဟုတ်လားပြီးလို့ရှိရင်ဒီကခုနက transit ပေါ်လာရေပေါ်လာဘူး transit ကကိုတောင်းဆိုရမတောင်းဆိုလုပ်ငန်းရဲ့အလားအလာရှိရမရှိဘူးဆိုတော့ data ရအဲ့ data ကိုခုလမ်းလို့ပြီးတော့မဟုတ်တာဖြစ်ရင်ငါတို့ဘာလို့ကောင်းမယ်ဆိုလို့ရှိရင် idea ထပ်ထွက်တာအဲ့တော့ခုနက idea ဒီလိုလေးကျွန်တော်သွားလက်ရှိရဒါဖြစ်ရင်ကျွန်တော်ခုနကပြောရတာဘယ်လိုပတ်သက်လဲညီမနဲ့အကူရင်းနဲ့ပင်နေရလွဲနေတယ်အဲ့တော့ကျွန်တော်တို့ engineer တွေဟာ new pc ပေါ့ခုနကဒီခုနက new pc ပေါ့လူသစ်တွေပေါ့ခုနက object နဲ့ prepare လုပ်တဲ့ new pc ရဲ့အများဖြင့်ဖြစ်တတ်တဲ့သဘာဝကျွန်တော်တို့အာယုံထဲမှာကျွန်တော်တို့ကဒီထဲမှာ verb တွေပေါ့ဟုတ်လား build ကဲ measure ရဲ့ land နဲ့ဆိုပြီးခေါ်ရတဲ့ verb တွေ action တွေပဲကျွန်တော်စိတ်ဝင်စားတယ်။အောက်ကမ်းတွေကျွန်တော်စိတ်ဝင်စားအများကြီး။ကျွန်တော်တို့အဓိကကသူများတဲ့တာအောင်စူးစမ်းခြင်း။ဒါပေမဲ့ကျွန်တော်တို့ကောင်းနေမှာသူများတဲ့တာလဲဆိုတာဘယ်လိုဆိုရဲပုံကျွန်တော်တို့ပေါ်လာတာဖြစ်ရှိတစ်ခါကျလို့ရှိရင်သူများတဲ့တာအောင်စူးစမ်းခြင်း။အဲ့တီဆောက်ခြင်း။အဲ့ဒါပြီးလို့ရှိရင်တိုက်တာခြင်း။ပြီးရင်လေ့လာခြင်း။ဒါပေမဲ့တီဆောက်ရင်ဘာထွက်လာမလဲတခါလည်းကောင်းနေမှာမရှိဘူးကျွန်တော်ရှင်။အဲ့လိုပဲဒီကကပါလို့ရှင်ဟာလာထွက်လာတဲ့ဟာကိုဒီကတိုက်တာလို့ဆိုဘာလို့တိုက်တာလို့ပြောဘာတွေရမယ်ဆိုတော့လည်းခေါင်းထဲမှာမရှိဘူးအဲ့လိုပဲတော့လမ်းလို့ပဲဆိုရှင်လည်းဘာလို့လမ်းလို့ဘလို idea ထွက်လာမယ်ဆိုတော့ကျွန်တော်မရှိဘူးကျွန်တော်ခေါင်းထဲမှာဒီကကြီးစိုးနေတာခုန build to measure လို့ land လို့ကျွန်တော် new pc မှာအများကြီးအဲ့ verb တွေကြီးစိုး action တွေပဲကြီးစိုးအဲ့လိုပဲဒီကကလုပ်ငန်းရှင်ပဲရှင်ခုနအခုလို့ဘာတပြည့် experience များလို့ဒီကလူတွေကအဲ့လိုမှာဘာတွေပဲအရင်ကြောက်ကြားပါလဲဆိုတော့တော်များက product တွေdata တွေ idea တွေပဲကျွန်တော်တွေ့အများကြီးနောင်းနေတယ်အဲ့တော့ခေါင်းဆောင်ဘက်ရောက်လို့ရှင် entrepreneur ဘက်ရောက်ရင်ခုနပြောတဲ့ management ဘက်ရောက်လာလို့ရှင်သို့မဟုတ် owner ဘက်ရောက် owner ပေါ့လုပ်ငန်းရှင်ဖြစ်လာလို့ရှင်သူကဘာထွက်မှာလဲခွာဆိုအများကြီးတယ်မင်းလုတာဟုတ်ပါလားမင်းလုတာဘာထွက်မှာလဲငါထွက်တာပဲစိတ်ဝင်စားတယ်ညာလုံးမဟုတ်စာချက်တာဘာအာရုံမရဘူးစာမွေးအောင်လို့လို့တကယ်ကအဲ့တော့ခုနက verb ကမှကျတယ်ဟာညာလုံးစာချက်တယ်စာချက်တယ်အဲ့တော့ညာလုံးစာချက်တာမင်းဘာပဲချက်ချက်စိတ်ဝင်စားအဓိကစိတ်ဝင်စားတာမင်းရှိရပါထွက်လာတော့ပြောအဲ့တော့ကျွန်တော်တို့က product အဲ့ဒါပြီးရင်အဲ့ product ကိုသွားကြည့်လို့ငါ့ကို data ပေးဟာပြီးလို့ရှိရင်ဒီကအဲ့ data ကိုကြည့်ပြီးတော့ငါ့ idea ပေးအဲ့တော့ကျွန်တော်တို့က owner ကြီးကျတဲ့ခါစကားပြောရင် product ရဲ့ data ရဲ့ idea ဆိုကျွန်တော်နောက်ဦးနေစကားပြောအဲ့တော့ကျွန်တော်တို့ကဘာကြီးပါကျွန်တော်တို့က verb တင်တဲ့စကားပြောတဲ့ professional engineer တွေဟာ functional expert တွေ ਨੇ ကျွန်တော်တို့ကနောက်ဦးအာရုံရတယ်ကျွန်တော်တို့ကပါလို့ရှိရင်ကျွန်တော်တို့ကလုပ်ငန်းရှင်တွေ owner တွေကမြောက်ကအများကြီးဟာတယောက်တောင်းနေတကယ်3ခုကျွန်တော်ကတည့်ချင်တယ်။တကယ်အပြင်ကြီးလို့ရှိရင်ကျွန်တော်တို့ကအဲ6ခုလောက်ကတကယ်ကကျွန်တော်တို့စီးပွားရေးလုပ်ငန်းတစ်ခုလောက်ပါ။လဲပါတယ်။အဲ့တော့ကျွန်တော်တို့ကရလက်ခုတွေ့လို့ရှိရင်ကျွန်တော်လုပ်ရက်ခုလည်းကျွန်တော်ပြန်စစ်စားပြီးတော့လုပ်ရက်ခုပြောင်းကြည့်ရခြင်းရလက်တို့ကိုစစ်စားရခဲ့ရ။အဲ့လုပ်ရက်ရလက်အဲ့လုပ်ရက်ကိုကျွန်တော်တို့ပို့ပြီးတော့ကောင်းလောက်လို့လို့ရှိရင်ရလက်ကတိုးလာ။အဲ့လိုပဲတစ်ခါကျလို့ရှိရင်လည်းလုပ်ရက်ကိုကောင်းလောက်လို့ပြောဆိုတဲ့ကိစ္စရလက်ဘယ်လိုတိုးမယ်ဆိုတဲ့ကိစ္စအာရုံရင်ထား။အဲ့တော့လုပ်ရက်နဲ့ရလက်နှစ်ခုလုံးကိုကျွန်တော်ဘယ်လက်စုံနိုင်မလဲဆိုလို့ရှိရင်ဒီပဲလုပ်ငန်းတစ်ခုလုံးကျွန်တော်ညာလို့ရှိအဲ့တော့အခုကျွန်တော်ပြောနေဆိုတဲ့အားတွေကဘာလို့လို့ရှိရင်နောက်ကျရင်ကျွန်တော်တို့က digital transformation လုပ်ပြီဆိုလို့ရှိရင်ကျွန်တော်တို့ကကိုယ့်ရဲ့လုပ်ငန်းလေးကိုကျွန်တော်တို့ကအာရုံပြုပြီးကြည့်ရတယ်အဲ့လိုကြည့်ဖို့တဲ့ကိုကျွန်တော်အခုဆွေးနွေးနေတဲ့အားတွေကဘာလဲဆိုတော့မြင်ရတဲ့တုံးသက်ပုံရှုထောင့်လေးကျွန်တော်ဆွေးနွေးတာအခုဒါကကျွန်တော်ပြောတာဘာလို့ခေါ်ဆိုတော့ build measure learn လို့ခေါ်တယ်ဒါကျွန်တော်တို့က every grief ဆိုတဲ့ပုံစံတစ်ခုကအဲ့ဒါစရလို့မိတ်ဆက်တယ် link set ဆိုတဲ့ဒီကအဒီဘာ methodology တစ်ခုအရကျွန်တော်ပြောတာအဲ့အဲ့အရင်နဲ့ပတ်သက်ပြီးတော့ဒီနေ့ဆွေးနွေးနေတာရှိလို့ရှင်ဒီနေ့ဆွေးနွေးပါအောင်ဗျာအဲ့မမနေသေးရအောင်ပါတယ်သိပါတယ်ဟောစက်ဆက်ဆရာကနာပြောမှမစက်ပြောပါအောင်ဆက်ပြောမှမပြောဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့ဆရာတို့ဖြစ်နေတယ်ဘူးဖြစ်နေတာတဖြည်းဖြည်းကျွန်တော်ရောက်လာပါဒီဘက်ကတော့ကျွန်တော်တို့ကဒီတင်းထဲမှာကျွန်တော်တို့အဖွဲ့ထဲမှာလူတွေ line ပြသွားအောင်ကျွန်တော်တို့ကစကလုံးကြီးနဲ့ဒါကျွန်တော်တို့စိတ်နေရဆိုရဲဟာလို့ဒီနေ့ zoom လို့ပို့ကျွန်တော်ပြလာ zoom down ဟုတ်လားဟောဆောရေ focus လို့ပို့ကျွန်တော်ပြလာ focus လို့ပြီးနောက်ပတ်ကြရင်ကျွန်တော်ဖြည်းဖြည်းနဲ့ခုနအပိုင်းအပိုင်းလေးနဲ့ကျွန်တော်တို့ discuss လုပ်တော့အဲ့တော့ခုလို့စရာဒီထဲမှာခုနမန်တီအောင်ဆိုနေပေါ့ဟုတ်ဘူးကျွန်တော်ပြောတာနဲ့ညီမငကူတွေးတယ်ပဲဘာတွေခွာတယ်နောက်ဘာတွေပြောင်းသွားလဲဘာပြောင်းသွားလဲဆိုတော့ဒီမှာသမီးကကျွန်တော်ကတော့အပေါ်ယံတွေးတူလို့ဖြစ်သွားတယ်။ပြောလို့ရှိရင်အခုတရားပြန်ပြီးရကြည့်လိုက်တဲ့အချိန်မှာဘယ်လိုရောမလဲကိုအတွင်းအပေါ်လည်းဆက်ပြောင်းတွေးရတယ်။အဲ့တော့အကောင်းဆုံးလေးလည်းတော့ပါတော့ဒီမှာအခုကြားတာအခုလုပ်ငန်းသုံးခုကြောင်ကြားတယ်။နံပါတ်1ကအယောင်းဝယ်ကိုအခြေခံတဲ့တယ်လီဖုန်းလုပ်ငန်းကြောင်ကြားတယ်။ဟုတ်လားပြီးတော့ပါလို့ရှိရင်ပညာကိုအခြေခံတဲ့လုပ်ငန်းနှစ်ခုကြောင်ကြားတယ်။
တကယ်အသုံးယူပေါ့လေကိုကတော့ခုန concession ပဲခုပြောတာပုံရတယ်ဘာလို့ concession ကတော့လုပ်ငန်းတစ်ခုဟုတ်လားနောက်ပြီးတော့ခြေခံဆိုတော့အဲ့ဒါကခုနကဒီဟိုပါပညာရဲ့ကိုခြေခံတဲ့လုပ်ငန်းဟုတ်လားဟိုပါကျတဲ့ခါကျတော့အယောင်းဝင်ခြေခံတဲ့လုပ်ငန်းအဲ့ဒီပညာအယောင်းဝင်ကိုကလားအဲ့အပရိစင်ကျတဲ့ခါကျတော့အဲ့လိုလုပ်ငန်းဆိုတော့အဲ့တော့အဲ့လိုပဲညီမအဓိကခုပုံရှင်မှာကြည့်လို့ရှိရင်ညီမရဲ့စိတ်ကူးထဲမှာကိုကဟို what if လို့ခေါ်တယ် what if ဆိုတာဘယ်လိုတွေးရလဲဆိုတော့တကယ်လို့မြန်တာငါကွန်ပျူတာဆိုင်ထောင်ခဲ့သည်ရှိတော့ဘယ်လိုဖြစ်အဲ့တော့ငါတကယ်လို့မြန်တာတယ်လီဖုန်းရောင်းဝယ်လုပ်ငန်းလုပ်လို့ရှိရင်ဘယ်လိုဖြစ်မလဲအဲ့တကယ်လို့မြန်တာဒါဒီ concession ကိုလည်းခုထောင်ခဲ့လို့ရှိရင်ဘာဖြစ်မလဲအဲ့လိုမျိုးဒီကကိုကဒီ what နဲ့ကျွန်တော်တို့ကခုန why နဲ့ how နဲ့ပေါ့အဲ့တွဲတွဲပြီးတော့လို့ကိုလို့ပတ်ပြီးတော့စဉ်းစားကြည့်ရလေအတော့ exercise ပေါ့ခေါင်းထဲမှာပွဲမွေတကယ်အပြင်အချင်းပါကြည့်ရအဲ့လိုမှလာတဲ့ TV နဲ့ကျွန်တော်တို့ကတချို့ဟာတွေပါ case လေးပဲ case ညီမတို့ဖတ်စာအုပ်မှာလည်းရှိတယ်ဖတ်စာအုပ်ကအစမှာကျွန်တော်တို့ပါရှိတယ်ဆိုတော့ဟုတ်လားကျွန်တော်မိတ်ဆက်ရှိတယ်မိတ်ဆက်ဆိုတာကျွန်တော်ဘာစပြောလဲဆိုတော့ညီမလိလာရဲ့ဗာလဲကိုဗမာသုံးလဲဆိုတာကမိတ်ဆက်တာ share chapter အဲ့ဒါပြီးရင်ဒုတိယ chapter ဒုတိယပိုင်းဟိုဒုတိယတစ်ပိုင်းအကျတဲ့ခါကျတော့ညီမဟိုဒီကကခုနရှုတော့နေကြောင်းပြောတာအဲ့ဒါဘယ်လိုပြတ်လိုက်လို့ရှိရင်ဘယ်လိုပြောတာရှုတော့လို့တတိယတစ်ပိုင်းကျတဲ့ခါကျတော့အဲ့ရှုတော့နေပြီးတော့ကျွန်တော်က data ထည့်လိုက်လို့ရှိရင်ဘာထွက်လာဆိုရင်တတိယပဲဆိုတော့အဲ့ဒါလေးပြောတာပါအဲ့ကျွန်တော်အချိန်တစ်မိနစ်လောက်ပေးပြကျွန်တော်အခုဒီရောက်ရဲ့ဟယ်လိုဟုတ်ကဲ့မင်္ဂလာပါဆရာဆရာမတို့ဟာလေခဏနေဇွန်လေးတစ်ချက်ပိတ်သွားခဲ့ခုနကအတိုင်းလေးလေးတိုင်းမဲ့ပြန်ဝင်ပေးပါအောင်ရှင်ဒီလောက်ဒီနေ့ကဒီလောက်ပါပဲဘာလို့ဆိုကျွန်တော်တို့ပြည့်သွားပြီဆိုတော့လေနောက်နေ့မှကျွန်တော်ဆက်တွေ့ရတယ်ဒီနေ့ကတော့ကျွန်တော်တို့ဒီနေ့ကတော့ဒီလောက်နဲ့ကျွန်တော်ရလိုက်မနေ့ပြန်ဆွေးနွေးဆရာရှိလို့ရှင်ကျွန်တော်မနေ့ပြန်5မိနစ်လောက်ကျွန်တော်တို့ဆွေးလာ7မိနစ်လောက်အချိန်ယူပြီးတော့ဒီနေ့ဟာပြန်ပြီးတော့ပြန်ကြပါဟုတ်နော်အဲဒီနေ့ကျွန်တော်ပြောတဲ့ keyword တွေပြန်ဆက်မဲ့ဆိုလို့ရှင် build measure lamp နောက်ပြီးတော့အဓိကပါလို့ရှိရင်ကျွန်တော်တို့ခုနက idea product data ဆိုရဲ label တဲ့ပုံစံကိုကျွန်တော်ဒီနေ့နည်းနည်းလေးရှုထောင့်တစ်ခုနဲ့ကြည့်ကြရအောင်လုပ်တယ်။နောက်ပြီးတော့အခုလိုပြောတဲ့အားတွေအကုန်လုံးကျွန်တော်တို့မှတ်ထားတယ်။ခုနက digital နည်းပညာကိုကျွန်တော်တို့သုံးပြီးပေါ့။ကိုယ့်ရဲ့စီးပွားရေးလုပ်ငန်းတစ်ခုကိုပို့ပြီးတော့အဓိက grow ဖြစ်လာအောင် sustain ဖြစ်လာအောင်ဘယ်လိုလုပ်မလဲဆိုရဲဟာရယ်။နောက်ပြီးတော့အဓိကကိုက unprecedented ကြတဲ့အခါကျတော့ကျွန်တော်တို့ကဘာလေးလုပ်ရမလဲဆိုတော့သိတယ်။ဘာဖွင့်ရမယ်ရှိလဲလို့လည်းရှိပါတယ်။အဲ့လိုပဲညီမကြတဲ့အခါကျတော့လည်းခုနကပြောစုအဲ့ဒါရှေ့ကျရင်ဘာဆက်ဖြစ်မလဲ။ကိုယ်ကဒါရိုက်မှာညီမတို့လည်းကျွန်တော်သဘောမတူရတာတခုမနေ့ပြန်ကျွန်တော်ဆက်ပြောပါမယ်ဆိုတော့တခုကပါအချမ်းကြီးကကျွန်တော်ပြောချင်တာပါဆိုရင် digital kit ဆိုတာ live media မလို့ညီမအခုသုံးနေရတဲ့အကုန်လုံးက digital ပစ္စည်းဖြစ်နေအဲ့တော့ကိုယ့်ပုံညီမရှိပြီးသားဟာတွေကိုကိုကတည်ပြီးသားရှိပြီးသားမြင်ပြီးသားဟာတွေကိုအာရုံပြုကြည့်ရုံတကယ်မော်လက်စကဘာမှအကူကြီးမှလိုက်ရှာကြမလို့ကိုယ့်ပုံညီမလက်တကမ်းမှအကူရှိတယ်အဲ့ကြောင့်မို့အရင်ကတော့ပြေးလိုက်ဆရာမလို့ရှိနေပြီးသားပါအဲ့ဒါကိုမျက်စိနဲ့ပြုပဲလို့ပါတော်တော်ကိုရအောင်ကျွန်တော်အားလုံးပြောစရာတွေမရှိပါဘူးမနေ့ကကျွန်တော်အားလုံးတွေ့မယ်ကျေးဇူးများတင်ပါ Thank you ပါဆရာဟုတ်ကဲ့ပါကျေးဇူးများတင်ပါဆရာဆရာမတို့ဟုတ်ကဲ့အားလုံးပဲဟုတ်ပါဟုတ်ပါနောက်ပြန်ကြရင်ပြန်ပေးကြပါမယ်ရှင်ဟုတ်ဟုတ်ပါနေ့စဉ်မပြေမှုပြေကြတဲ့တော့နေတောင်းပါပါရှင်ဟုတ်ကဲ့ပါနေ့စဉ်ပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့